ဟိုကကလာတကြောင်ပေးတယ်ကြည်လင်းရတယ်ဒီအဓိကပေးတယ်ပြန်ပြီးပြန်ပြက်တယ်တိုင်းဖို့ဘောလုံးလမ်းတော့ခိတ်ပေးတာပြီဟာပြေပြေပြေရေဘောဦးပြေးလာပြီရေဘောဦးချက်နေကြည့်တယ်ရေဘောဦးဘောလုံးလုံးလုံးကျွတ်ကျွတ်ဆွဲပြရမှာတော့ရေဘောယူလိုက်တဲ့တင်းရဲ့ကြည်လင်းထေချာမဲ့ပေးရမယ်ဂိုးတော့ဖြတ်ထုတ်လိုက်တဲ့အနေဒီသတ်မှတ်ပေးလိုက်ပြီခင်ဗျာဒါတော့တော်တော်လေးဥပဒေမဲ့ဖြတ်ထုတ်လိုက်တဲ့အနေထားပါခင်ဗျာရဲကုန်ခုလိုလိုလိုချွတ်ချွတ်ဆွဲပြရမှာတော့ဒီလေးရဲ့ဖြတ်ထုတ်ပုံကတကယ်ကိုကြမ်းတမ်းသွားခဲ့တာဖြစ်ပါတယ်ခင်ဗျာ